Batman ကောင်းဆုံးမေမေဆူရာအဲတမီးရလည်းအဲ့ဒီမှာတာမီးနောက်လောအဲ့မှာလက်သွားဆေးနေတာနော်တွိုင်လက်ထဲကိုရောက်နေတော့အဲ့ဒဲတမီးတမီးမမေကိုခေါ်နေပြီဆိုပြီးတော့တမီးလေးကိုအဲ့လိုပြောပြီးတော့ထွက်လာတာသူကနောက်ကနေလိုက်လာတာတွိုင်လက်ထဲကနေမတာမီးနောက်အဲ့နဲ့အဲဘွန်းဘောမေမေကတက်သွားပြီးတော့မှအဲ့ဒါတမီးလေးကိုခေါ်လိုက်တာနော်တမီးလေးကိုခေါ်လိုက်ပြီးတော့အမှတ်တရပါပဲလို့ပြောမလားဆမ်နမူတာထားတဲ့အမျိုးသမီးလို့ပြောလဲမှတ်ပါတယ်။မမေကကိုချက်ကိုကိုရက်တီပြီးတော့သမီးကိုဟိုအခုထိအဲ့လိုဟိုဘယ်လိုမှမလဲလို့တခုမစမ်းဆပိုးနိုင်နေပေါ့နော်။ဆိုတော့အဲ့လိုမျိုးမိခင်ကဖြစ်ဖို့လဲသမီးကအဲ့လိုမျိုးနောက်တစ်ချိန်မှာအဲ့လိုမိခင်ကဖြစ်ချင်တယ်ပေါ့နော်။ဟုတ်သူရလို့ပြောကြပါတယ်။ဘယ်လိုမတိရလူတွေကလဲတွေးလိုက်တာနဲ့တားမိလားပေါ့နော်။ရမ်းတူတယ်ပေါ့အဲ့လိုပြောပါတယ်။အာသမီးငယ်ငယ်တော့မမေကိုစတယ်။ဟိုသူကဘယ်လိုစမမေရဲ့သမီးမကိုပိုင်မျက်နှာလည်းမရှိဘူး။ပါပေါ်လို့ကျမဘိုက်တွေကနေပြီးတော့တယောက်ဝင်နေဖြစ်လိုက်တာပေါ့နော်ပွားထုတ်လိုက်တာပေါ့ဒါကိုလည်းဟိုဝမ်းသာပါတယ်အခုဆိုလို့ရှိရင်တော်တော်များများလည်းပြောကြတာပေါ့နော်အဲရုပ်လည်းရမ်းတူတယ်ဝါသနာလည်းတူတယ်ပေါ့နော်ဒါကလည်းကျမတို့ဟိုဂုံယူရတဲ့အချက်တွေပေါ့ပြောရမယ်ဆိုလို့ရှိရင်ရမ်းလည်းကြည်နေပါတယ်လုံးဝတူတယ်တော်တော်တူပါတယ်တမီးလေးကတော့ကြာကျမရဲ့တဝူတီတော်မျိုးဆက်တချောပါလိုပါမယ်မမေရဲ့တဝူတီတော်တမီးလည်းဖြစ်တယ်ဒီအမွေကိုဆက်ခံရမယ်ငါလို့ငါဖြစ်အောင်လုပ်ရမယ်ဆိုရယ်စိတ်ကြောင့်ဘာလို့လို့လို့ရတဲ့လို့ရတဲ့အလုပ်တွေအားလုံးကိုလည်းဖြစ်မြအောင်လုပ်ခဲ့ပေါ့နော်အဲ့လိုမျိုးအကြံလို့လည်းနောက်လာရဆိုရင်မရှိပါဘူးခုကတော့ဟိုတန်ကောက်မှာ University တက်နေပါတယ်ခုကျောင်းပိတ်လို့ပြန်လာတာပေါ့နော်မစ်စီကနေပြောအဲ့လိုအများကြီးပါပဲမစ်စီရောပညာသင်ယူရတော့မကုန်ပါဘူးဘယ်တော့မှလို့အော် illustration ကတော့ဟိုအကြောင်းဟာဆောင်မွေးဆယ်နဲ့ဆောင်မွေးဖြည့်ပြီးခဲ့တဲ့အတင်းထားပါဘောနော်အဲနောက်ပိုင်းကတော့အဲ့လိုမျိုးဟိုမစ်စီကအများနဲ့တင်နေရပါပဲရန်ဟို PT ဖြစ်ရပါတယ်တမီလေးနဲ့ကျမနေရဘယ်လိုခေါ်မလဲနှစ်ယောက်တစ်ဘဝလိုပဲပေါ့နော်အဲတွေးလိုက်တိုင်းပေါ့နော်ချောကိုနေကြတယ်ချောဟိုတွေးကြတဲ့အချိန်မှာလည်းအကုန်လုံးကပေါ့နော်တွေးရတယ်နှုတ်ဆက်ကြတယ်ဟိုခင်မင်ကြတယ်ပေါ့နော်အဲ့အတွက်ကိုလည်းချစ်မွေးပါတာပေါ့အဲ့အတွက်လည်းပြောဝမ်းသာရပါတယ်နောက်တစ်ခါကျတော့ရင်ပေါ်တာသမီမွေးထားတဲ့မိမိဒိုင်းခန်းစားတက်မဲ့ခန်းစားချက်ကတော့ကိုယ့်ရဲ့ပညာမွေးကိုဆက်ခံပေးတဲ့အတွက်လည်းတမီးကိုတကယ်ကိုကျေးဇူးတင်ပါတယ်အာနောက်နင်းပေါ့နော်ဒါကတော့တမီးကတော့ဟိုငငယ်လေးတည်းကတော့ကိုကထင်တာတော့သူ့မှာဝါသနာပါတယ်လို့ကိုကထင်လာတဲ့အတိုင်းပဲပေါ့နော်သူကတကယ်ပဲကိုဒီတက္ကသိုလ်တက်တဲ့အချိန်မှာရွေးချယ်ပေးရဲ fashion major ကိုပဲပေါ့နော်ရွေးချယ်ပေးတဲ့အတွက်လည်းတကယ်ကိုကျေးဇူးတင်ရပါတယ်အခုဆိုချင်လဲဒါသူက first year ပြီးပြီပေါ့နော်အခုပြန်လို့ချင် second year တက်ပါမယ်အာဒီဆယ်ရန်အောင်ပြီးတာနဲ့အဲသူရဲ့အသက်18နှစ်ပေါ့နော်18နှစ်ကနေစပြီးရော18 19 20မှာဒီ Susan Design School မှာကျမရဲ့fashion illustration လက်ထောက်ဖြစ်နေသူကဝိုင်းကူတင်ပေးပါတယ်အဲ3နှစ်တင်ပြီးတော့မှပေါ့နော်သူဒီမှာဟိုဟာမှာသွားတက်တာပေါ့နော်ဘန်ကောက်ယူနီမှာသွားတက်တာသွားတက်ပါတယ်သွားတက်ပြီးတော့လေသူကအခုလေမှာပေါ့တခြားနိုင်ငံခြားရောက်မြန်မာတွေအတွက်ထပ်ပြီးတော့လေ1 by 1 video call class နဲ့ illustration လဲသူကသူ့ကြောင့်တစ်ဖက်နဲ့သူတင်ပေးပါတယ်ခုနကပြောသလိုပါပဲပေါ့နော်အဲလုံးတစ်ခုလုံးလို့ရှိရင်အများနဲ့ပြင်းပြအောင်လောက်ရမယ်ပြီးတော့အဲကိုဒီလောက်ရွေးချယ်ပြီးတော့အဆုံးကြီးချောင်းအောင်ပဲဆိုရင်စိတ်နဲ့အဲကိုဘယ်လိုမှမဲဝတနာရင်ခံပြီးတော့တောက်ချောင်းအဲလိုမျိုးပေါ့ဖြစ်မြအောင်တော့လုပ်နေပါရဲ့ဟုတ်ခုအဲ25ရက်ရှစ်လာကြလို့ရှိရင်21နှစ်ပြည့်ပါပြီဟုတ်တမီးကတော့ဒီနိုင်ငံပြီးရင်နောက်နိုင်ငံထွက်ကြွားမှုပေါ့နော်အဲဒါတမီးရဲ့ရည်မှန်းချက်ပါအဲဒီပညာကိုပဲဒီပညာကိုပဲထပ်ပြီးတော့မိုးမှန်ပြီးတော့ပေါ့နော်မမေလို့ဟိုလိုမျိုးထမြတ်တဲ့လောကမှာအမျိုးသမီးတယောက်ဖြစ်ဖို့ပေါ့နော် independent woman တယောက်ဖြစ်ဖို့တမီးကတော့အများနဲ့အဲတမီးရဲ့အနာဂတ် plan ပါပဲအခုကတော့ပေါ့နော်ဒီ 90% off ပေါ့နော်ဒါတမီးလေးမွေးနေ့အထိမ်းမဲ့ပေါ့ဒီနေ့ဆိုလို့ရှိရင်ဒါပထမဆုံးနေ့ပါ8ကြိမ်မြောက် 90% off ပေါ့နော်8ကြိမ်မြောက်ဆရာဖြစ် moment တန်းတန်းဖွင့်ပါတယ်အဲနောက်တစ်ခါကျတော့တမီးလေးကိုယ်တိုင်ကလည်းပေါ့နော်ဒီမှာလာပြီးတော့ကြုံကြိုက်တဲ့အချိန်မှာသူ့ရဲ့မွေးနေ့မှာပေါ့သူကလည်းမမေးတမီးဟိုမှာတက်ခဲ့တာရောပေါ့နော်ယူနီမာရခဲ့တာရောမမေးစီကပြီးတော့ရခဲ့တဲ့မျိုးကြီးရောပေါ့နော်ဒီပညာတွေရောသူ sharing လုပ်ပါမယ်ဆိုပြီးတော့ fashion illustration သင်တန်းကိုဒီ18ရက်နေ့ကနေပြီးတော့ပေါ့နော်တမီးကစပြီးတော့ဖွင့်ပါမယ်အဲဒါဟိုတမီးနဲ့မေနေကတော့အမြဲတမ်းပေါ့နော်ဒီ fashion illustration သင်တန်းနေဆိုလို့ရှိရင်တောက်လျှောက်တူတူသင်ခဲ့တာပေါ့၃နှစ်ဆက်တိုက်ပြီးသင်ပေးခဲ့တာဆိုတော့အဲအဲ့အတွက်လည်းဝမ်းသာပီတိဖြစ်ရပါတယ်တမီးကိုလည်းပေါ့နော်ကိုလိုမဲ့ပေါ့ဗျာနော်ဒီပညာတွေကို sharing ပြန်ပြီးတော့လုပ်နိုင်အောင်ဒီခါကျတော့ကိုရဲ့ဒီမွေးနေ့အထိမ်းအမှတ်ပေါ့နော်ဒီပညာဒါနတွေတင်ပြအောင်လို့ဆိုရဲဟိုအလင်းဝင်နေတင်ကြားခဲ့တာပေါ့နော်ဒီလိုမျိုးလေးပညာနဲ့အသက်မွေးရန်ကြောင်းပြုနိုင်အောင်လို့ပေါ့နော်ဒီအားလေးကိုလည်းတင်ကြားထားပါတယ်သူကလည်း live ပြီးတော့
ဟိုကိုပြောတဲ့အတိုင်းလိုက်ပြီးတော့ပေါ့နော်ဟိုဆောင်ရွက်ပြီးရတဲ့အတွက်လည်းသူအရင်ကျေးဇူးတင်ရပါတယ် 90% off ပေါ့နော်ဆရာပြစ်တင်တဲ့ဆိုတာကျမတို့ကပုံမှန်ဆိုရင်12သိန်းယူပါတယ်ဒါကိုအခုက3သိန်း2000တဲနဲ့တင်တာပါပေါ့နော်တချို့တွေရုံတောင်မရုံပေါ့နော်အဲဒါကိုအခုဆိုလို့ရှိရင်ဒါ8ကျင်ရှိခဲ့ပါပြီအဲဘာဖြစ်လို့လဲဆိုတော့ပေါ့နော်တော်တော်များများကဆရာမကြီးမှာတင်ချင်ပါတယ်တမီးတို့ကဒီ12သိန်းပြည့်အောင်စုနေရတယ်ပေါ့နော်ဆရာပြည့်မုံမှန်တက်ဖို့အတွက်12သိန်းစုနေရပါတယ်ဆိုတော့အဲစုရင်းနဲ့မပြည့်ကြဘူးကိုလေအဲ့လိုလေးဖြစ်လာတဲ့ခါကျတော့ကျွန်မကတကယ်တက်ချင်တဲ့လူတွေအတွက်ပေါ့နော်အဲမင်းဖြစ်တာပေါ့ရှောက်ထားခိုင်းပါတယ်သူတွေကြတော့လေဆရာပြည့်တင်တယ်ဖြစ်တဲ့အတွက်သူတွေကြတော့လေအခြေခံမပါလို့ရှိရင်တော့တင်လို့အဆင်မပြေပါဘူးအာနာနာနဲ့ရင်းခဲ့ရတာလည်းအများကြီးရှိရပါပေါ့နော်အဲ့လိုမျိုးလေအခြေခံမပါတဲ့လူတွေကြတော့တင်လို့မရပါဘူးဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်တို့ရဲ့စူဇန်ဒီဇိုင်းစကူးကနေပြီးတော့ဆင်းသွားတဲ့ဆရာကြီးဆိုလို့ရှိရင်အောင်မြင်ကျော်ကြားကြတာများတဲ့အတွက်ပေါ့နော်အဲ့ဒီခါကျတော့ဒီဆရာတယောက်ရဲ့စိတ်ဓာတ်တွေဆရာတယောက်ရဲ့ view မူတွေဆရာစားမချန်သင်ဖို့ပေါ့နော်အကုန်လုံးတပည့်တွေပေါ်မှာစေတနာထားဖို့ပေါ့ပညာကိုလည်းကိုယ်ကိုယ်တိုင်စူးစမ်းဖို့ဒါတွေအစတင်ပြီးတာဖြစ်တဲ့အတွက်ပေါ့နော်အခြေခံပတ်တန်တွေမပါလာလို့ရှိရင်တော့တင်ရတာနည်းနည်းလေးအဆင်မပြေပါဘူးရတုတင်တယ်လည်းဖြစ်တယ်လို့ပေါ့နော်ဒါကြောင့်လူနေနဲ့စစ်စစ်ရွေးချယ်လေးရပါတယ်โอเคပါဒါပြီးတော့နောက်တစ်ခုကကျတော့ဘာလို့ပတ်စင်ရှိတိဖြစ်လာလဲဆိုတော့ပထမတော့ကလည်းမွေးနေ့တွေအတွက်ပဲပေါ့နော်အဲ့လိုရွယ်ပြီးတော့ဖွင့်နေနေချိုးရကြတော့အဲ့ဟိုကျွန်တော်တို့ကကျတော့ဒီလိုပေါ့ဟိုတက်တင်တဲ့လူတိုင်းတက်စေခြင်းတဲ့အတွက်သူပြေးတာနဲ့ပိတ်ပိတ်ချပြစ်လိုက်ရပါတယ်အဲ့တော့အများကြီးကြံကြံခဲကြတယ်ကြံခဲတဲ့လူတွေကတချေကြီးသမီးတို့ထပ်ဖွင့်ပေးပါအောင်ဘယ်တော့ထပ်ဖွင့်မလဲဆိုတော့အဲ့လိုဖွင့်ရင်ဖွင့်ရင်လည်းပေါ့နော်အာကြံရင်များလာတယ်အခုလည်းအခုဆိုလည်းဒီပတ်စင်ရှိသမီးလေးမွေးနေ့အထိမ်းမတ်မှာပေါ့နော်အများကြီးကြံခဲကြတယ်အဲ့ဒီအတွက်လည်းဟိုမှတ်မှတ်ရလည်းဖြစ်သွားအောင်6လပိုင်း6ရက်နေ့မှာ6ချိန်မြောက် 90% off ကိုထပ်ဖွင့်မအောင်မယ်လို့ပြောချင်ပါတယ်အားလုံးလည်းဖိတ်ခေါ်ပါတယ်အခုဒီနေ့ကနေစပြီးရောရှောက်ထားလို့ရပါပြီလို့အော်တူရလို့ပြောကြပါတယ်ဘလို့မတိရလူတွေကလည်းတွေးလိုက်တာနဲ့တားမိလားပေါ့နော်ရမ်းတူတယ်ပေါ့အဲ့လိုပြောပါတယ်အာသမီးငယ်ငယ်တော့မမျိုးစတယ်ဟောသူကဘလို့စမမေတဲ့သမီးမှကိုပိုင်မျက်နှာလည်းမရှိဘူးပါပေါ့ဘလို့ကျမဘိုက်တည်းကနေပြီးတော့တယောက်ဝင်နေဖြစ်လိုက်တာပေါ့နော်ပွားထုတ်လိုက်တာပေါ့ဒါကိုလည်းဟိုဝမ်းတာပါတယ်အခုဆိုလို့ရှိရင်တော်တော်များများလည်းပြောကြတာပေါ့နော်အာရုပ်လည်းရမ်းတူတယ်ဝါသနာလည်းတူတယ်ပေါ့နော်ဒါလည်းကျမတို့ဟိုဂုံယူရတဲ့အချက်တွေပေါ့ပြောရမယ်ဆိုလို့ရှိရင်ရမ်းလည်းကြည်နေပါတယ်လုံးဝတူတယ်တော်တော်တူပါတယ်အမဟုတ်ဘူးသမီးလေးကနနစ်ခွဲရရှိုးလျှောက်တာသမီးကစကားရင်စမပြောဘူး तू ကရှိုးရင်စကြောက်တာဟုတ်တနေ့ခွဲမှာ तू ကစကားတိတ်မပြောသေးပဲနဲ့ဟို तू ကရှိုးလျှောက်တာပြီးတော့ तू ဆင်းဖို့ तू ကတက်တဲ့ခါကြလို့ရှိရင် तू ရင်မတက်ရလို့ရှိရင် तू အဲ့စင်ကြီးကိုမှောက်ပြီးတော့ငိုတာဒီချေတမိုးလျာနေပြီးတော့ချောကလျာရင်တင်လိုက် तू ရင်ကကလေးနင်းတော့ချောကလျာလို့ပေါ့နော် तू ရဲ့အဲ့နာမည်ရှိရတော့ချောကလျာရင်တင်လိုက်ဆိုပြီးသူ့အရင်ရှေ့ရလျှောက်ခါရပြီးမှဆင်းတဲ့လူရှောက်တာ तू ကအရန်နုပညာဝါသနာပါတာပေါ့နနေ့ခွဲရရှိုးလျှောက်လာတာအဲ့လိုတို့ပြီးတော့မှသူကစကားပြောတာနောက်ကရှိုးလျှောက်တာအရင်သူ့ရေလည်းများရေကဲဒီဇိုင်နာလောကနာပါတယ် model လောကနာပါပါတယ်ဟုတ်ကစ်ရှိုးတွေလည်းငငယ်တော့အများကြီးရိုက်ခဲ့တယ်ဟုတ်ကစ်ရှိုးတွေကစ်ဖက်ရှင်တွေပေါ့နော်တော်တော်များများရိုက်ခဲ့ပါတယ်ဟုတ်ပြီးတော့ဒီဘူးနင်းပေါ်ဒီကြီးလာတော့လည်းဟိုကပေါ်သူကမမေ့လို့ပဲဖိုတိုမော်ဒယ်တွေထိုင်တာလည်းဝါသနာပါတယ်တင်တန်းเจ้าတွေတို့တင်တန်းသားတွေအများကြီးအတွက်ပေါ့နော်သူကအဲ့လိုမျိုးတော့ဘာပြောမယ်ဆိုတော့ photo model တက်မှာတော့အလုံးတည်တဲ့အချိန်အဲ့လိုဆိုတော့နည်းနည်းပင်မန်းတာပေါ့နော်အဲ့ဒါမျိုးတွေလည်းသူမြင်တယ်သူဟာနည်းနည်းမသွားခင်ယူနီမသွားခင်လေးနော် first year မတက်ခင်လေးတွေမှာတော့မှဒီ excellent photo school အတွက်ကိုနည်းမှာပကံမှာနော်ပကံဝတ်စုံနဲ့သွားပြီးတော့ရိုက်ပြီးခဲ့ပါသေးတယ်လို့ချင်ပါတယ်အနာဂတ်မှာလည်း designer ပဲမဟုတ်ဘဲနဲ့လေကိုအဲကိုတခြားဝါနာပါတဲ့ဟာတွေရော designer ရောအဲ့လိုမြင်ရလို့တော့ကိုလည်းရှိပါတယ်တခြားဝါနာပါအခု model ရယ်အဲတရုတ်ဆောင်ရယ်မမေးဒီဇိုင်းတွေမှာစိုက်ဆုံးဒီဇိုင်းရတော့နန်းတော်ကြီးပေါ့နော်ဟိုနန်းတော်ကြီးကတမီးရှိမှလည်းမအများကြီးလောက်တာတွေးတာဆိုတော့ဘလောက်ကြီးလောက်ရရဲဆိုတော့ကိုကကိုဘယ်လိုမှမမျက်မြင်တွေးထားပေါ့နော်ဆိုတော့အဲ့လိုမျိုးတွေလည်းအဲ့အဲ့လိုအကြီးကြီးလည်းတမီးကလှုပ်ချင်ပါတယ်အခုအခွင့်အရေးမကြုံသေးလို့ပေါ့နော်တမီးရဲ့ယူနီကအဲ့လိုမျိုးလက်တွေ့ချုပ်ရတော့မှပါတယ်ဆိုတော့တမီးလည်းအဲ့လိုပဲအကြီးကြီးနဲ့အဲ့လိုတီထွင်ရတဲ့ဟာတွေပဲလုပ်မှာပါမမေရတဲ့မှာမမေကတမီးကိုအမြဲတမ်း support ပြီးတော့အမြဲတမ်းတော့ကနေတချီချီကြည့်ရဆိုတော့မမေအမေအဲ့လိုမျိုးရတော့လည်းဝမ်းသာပါတယ်တမီးကအဲ့ဒါအိမ်သားတွေရောက်နေတာဆိုပြေးထွက်လာတယ်တွေ့ရတယ်ရောက်နေတာပြေးထွက်တယ်လက်တွေရောက်နေပြေးထွက်လာတယ်တွေ့ရောက်နေတာဆိုပြေးထွက်လာပါတော့ best man best man အကောင်းဆုံးမေမေစုရအဲ့တမီးကလည်းအဲ့ဒီမှာတာမီးနောက်လောကအဲ့မှာလက်သွားစေးနေတာနော် toilet ထဲကိုရောက်နေတော့အဲ့တဲ့တမီမမေကိုခေါ်နေပြီဆိုပြီးတော့တမီလေးကိုအဲ့လိုပြောပြီးတော့ထွက်လာတာသူ့ဘာနောက်ကနေလိုက်လာတာပေါ့တွိုက်လက်တရားနေပေါ့တာမီးညာအဲ့နဲ့အ
မင်းဘောမမေရတက်သွားပြီးတော့မှအဲ့ဒါတမီးလေးကိုခေါ်လိုက်တာနော်တမီးလေးကိုခေါ်လိုက်ပြီးတော့အမှတ်တရပါပဲအဲ့ဒီမှာတချို့တွေဆိုဒီ family tin 3မှာပေါ့နော်အဲ့ဒါဟိုမဆူတာမီနီယာဦးလုံးဝိုးရဲဟိုပထမတွေကတွေ့ရပါတော့ဟိုတတိထာမီရဲတဲ့အဲ့လိုမျိုးညစလုံးကလည်းပေါ့လေတာမီနီယာလုံးကလည်းဘလို့နည်းနည်းညနာလေးလည်းဆင်းတယ်ပေါ့အဲ့လိုဆိုတော့ကျွန်တော်တို့တာမီနီယာခုနပြောဆိုတော့ကျွန်တော်ပြောသူပဲနှစ်ယောက်တစ်ဘဝပါပဲဘာဖြစ်လို့ဆိုတော့နှစ်ယောက်ကကျွန်တော်နှစ်ယောက်ကဘလို့ခေါ်မလဲဟိုတိုင်တိုင်မင်မင်နဲ့ပေါ့နော်တောင်တဲ့တယောက်ဆိုရင်အခုဆိုရင်လုပ်ငန်းကလည်းတူတော့တခုဆိုတိုင်မင်လို့လည်းရတယ်ပေါ့နော်ဒီတမီလေးမွေးထားတဲ့အတွက်တကယ်ကိုအားရှိရပါတယ်လူပြောမလဲဆမ်နမူတာထားတဲ့မျိုးတမီလို့ပြောလက်မှတ်ပါတယ်မင်းကကိုချက်ကိုကိုရက်တီပြီးတော့တမီကိုပေါ့အခုထိအဲ့လိုဟိုဘယ်လိုပါမလဲလို့တခုမှစမ်းဆပိုးနိုင်နေပေါ့နော်ဆိုတော့အဲ့လိုမျိုးမိခင်ကဖြစ်ဖို့လဲတမီကအဲ့လိုမျိုးနောက်တစ်ချိန်မှာအဲ့လိုမိခင်ကဖြစ်ချင်တော့တမီကတော့ကျမရဲ့ဘဝပါပဲကျမရဲ့တန်ဖိုးရှိတဲ့အရာလုံးကတမီအတွက်ပါတမီကိုဘယ်လိုပါမလဲတမီကိုလည်းဆဆရရပေါ့နော်လိုအပ်တာအကုန်လုံးလည်းဖြစ်ပါမယ်နောက်တစ်ခုကကျတော့တမီကလိန်ပါပါတယ်ဆဆရရဒီငွေ၃နာအစပေါ့နော်ဟိုမှာငွေ၃နာအစတော်တော်လေးချိုးချံချွေတာပြီးသူတုံးတက်တယ်အဲ့ဒီအတွက်ကိုလည်းသူရန်ကျေးဇူးတင်ရပါတယ်သူကဘယ်ခေါမလဲလိန်ပါတဲ့တမီတယောက်ပေါ့နော်ဆိုတော့သူကတိုင်နေမေမေလေးနဲ့မေမေတမီဒါလေးကတော့ဟောလိုလေးတုံးလိုက်တယ်ဒါလေးကတော့သူချွေတာလည်းပေါ့နော်လိုလေးပြောပေးတယ်အဲ့ဒီအတွက်လည်းဝင်ဖြစ်တာပေါ့နော်သူဟိုသူကအမှန်တော့တူးသီးတော့တမီဆိုတော့လေသူတုံးချင်းတယ်လို့တုံးချင်းလည်းတုံးလို့ရတာပေါ့လေဒါပေမဲ့အဲ့လိုနားလည်းပြီးပါတယ်မိပါအောင်လေငဲညာပေးရပေါ့အဲ့တော့မိရလည်းပတ်မို့ဖေရောမေရောပေါ့နော်သူမိပါနေအောင်ပတ်မို့ရတာလည်းစင်ကြီးရပေါ့ပြီးတော့ခုနပြောသူပေါ့တမီးကတော့မမေအတွက်မမေဘွားအတွက်တမိုးရှိဆုံးရပါကျမရဲ့တမိုးရှိဆုံးရတဲ့အားလုံးကလည်းတမီးအတွက်ပါရှိပါတယ်ဟိုဟာအများကြီးရှိရပေါ့နော်အဲ့လိုလေးပြီးတော့နောက်တစ်ခုကကျတော့အခုလည်းသူသူ့အတွက်ဒီမွေးနေ့အမှတ်တရပလန်လေးရှိပါတယ်နော်အဲဒါတော့သူမွေးနေ့တိုင်းမှာသူကိုယ်တိုင်ချုပ်တဲ့အကြီးလေးနဲ့သူကအမှတ်တရဓပုံမြိုင်လေးရှိပါတယ်ဒါလေးကိုလည်းကျမသူ့ကိုစတယ်ပေါ့နော်ဟိုခုနမျိုးစည်းချပေးထားတာပေါ့အဲ့တော့သူကအခုလည်းသူအကြိုက်ဆုံးအကြောင်းလေးနဲ့ပေါ့နော်မကြခင်မှာမွေးနေ့မှာအဲ့ဒီနဲ့ကိမ့်မို့လဲစင်တူလေးဟုတ်လားအဲ့လိုမျိုးလေးသူကိုယ်တိုင်ချုပ်ပြီးတော့အားလုံးမကြခင်မှာတွေ့ရပါမယ်ဂျမ်းလို့ခေါ်မလဲအရန်အော်ဝန်တာသွားတာကမမေနေမဟုတ်ဘူးမမေရဲ့ဆရာမလာမှာပေါ့နော်အန်အော်သွားတယ်ဒီချေကြီးဂျုံချမ်းပေါ့နော်ကျွန်မဒီ fashion illustration ကိုတင်ခဲ့တာတော့ဒီချေကြီးဂျုံချမ်းစီမှာပါပီနန်းပေါ့နော်မလေးရှားပီနန်းမှာပါသွားတင်ပါခဲ့ပါတယ်အဲ့ဒါသမီးလေးဆွဲပြတဲ့သမီးလေးလက်ရပေါ့အဲ့လိုပြောရစမှာတချေဂျုံချမ်းကပါအံ့ဩသွားပြီးတော့ဟင်ဟုတ်လားပေါ့ဆိုတော့အဲ့ဒီသမီးရေ18နှစ်လောက်ပဲရှိအောင်မထင်နော်အဲ့ဒီ fashion illustration သူစဆွဲ18နှစ်ပဲရှိတယ်ပထမဆုံးဆွဲရတဲ့လက်ရအဲ့သမီး life လို့မှဖြစ်တော့မယ်သမီးတော့ကြာမေမေဆွဲပေးတယ်လို့ထင်မယ်ပေါ့နော်ဆိုပြီးတော့အဲ့လိုမျိုးဆွဲခိုင်းတာပေါ့အဲ့ဆက်နင်းနေရတော့နှစ်တန်းနဲ့နင်းတာ sorry နှစ်တန်းနဲ့သူကသူဆက်နင်းတော့သွားတာလုံးဝမတင်ပေးခဲ့ရအောင်ပေါ့မေကိုပလဲလုံးနေပါဝိုင်းတည်တာဆိုလို့ရှိရင်၃နှစ်တောင်မပြည့်တပြည့်ရရအဲ့လိုဝိုင်းတည်နေရအဲ့လိုပလဲလုံးနေပါဆိုသူ့ကိုအနေပေါ့အဲ့နဲ့အဲ့လိုမျိုးထိုးပြီးတော့တည်တက်တာပေါ့နော်အဲ့လိုနှစ်တန်းမှသူ့ကသူအဲ့အပိုစားတော့မေမေသမီးဒါတွေဆော့လို့ရလားရရဲဆိုသူ့ကသူအဲ့မှာအကုန်ဆက်ပြီးတော့နင်းနေရတယ်သူ့ကိုဆက်ဒီလိုလေအောင်နေပါမတင်ခဲ့ရဘူးဟိုဟိုဘုံတဲ့ဒီသူစတာရန်စောတာပေါ့နော်ဒါကြောင့်သူကဒီနင်းကိုလည်းအမေသမီးဖြစ်တာရောသူ့ရဲ့ဒီဗီဇအထဲမှာပါနေတာကြောင့်ပေါ့စတာနည်းနည်းစောရတယ်ကျမတက်ပူစောတာပေါ့နော်ပြောချင်တာအဲ့ဒါသူဒီ fashion illustration ဆွဲတယ်မှာသူ့ကို live ပါလွှဲပြီးဆွဲပြတော့မှာပဲအဲ့အကုန်လုံးကယုံသွားတာပေါ့နော်မို့ဆိုရင်ကျမကလေအဲ့တားသမီးဆိုတာမိဘရဲ့အလောင်းရဲ့အဲ့မှာတခါကျ meet up တာပေါ့နော်ဒါကြောင့်မလို့အဲ့သမီးကိုဆိုလို့ရှိရင်လေကိုကျမစီပါတင်ပြီးတဲ့ချိန်မှာသူ့ကသူ BA fashion ရအောင်လို့ပေါ့နော်အဲ့လိုမျိုးလေးတသက်ဖြစ်တာပေါ့ခုလိုက်တာသူ့ကသူနောက်ထပ်ပေါ့နောက်ထပ်ညီညာလေးထပ်လေးလာအောင်မယ်ဆိုတော့အာနောက်ကလည်းပံ့ပိုးဖို့ဆင်းနေမှာပဲကျမလည်းပြောရပါတယ်။အာမီနီယောက်ကတော့ပေါ့၂ယောက်ဟိုခုနပြောသလိုပေါ့၂ယောက်ပေါင်းပြီးတော့ဒီဇိုင်းလေးလည်းအများကြီးပြောလုပ်ဖို့ရှိပါတယ်။တမီလေးကလည်းပေါ့ဒီစူဇန်ဒီဇိုင်းစကူးမှာသူ IR သူလာပြီးတော့မမျိုးလာပြီးဝိုင်းကူပြီးတော့ပေါ့နော်ဝိုင်းပြီး sharing လုပ်ဖို့သူမလေးလာထားတဲ့ပညာတွေရောပြန်ပြီးတော့ sharing လုပ်ဖို့ရှိပါတယ်လို့ပြောပါတယ်ရှင့်။မေပြောသလိုပါပဲမမေရဲ့တင်နာမှာပေါ့နော်အဲတက်နိုင်သလား or IR သူလာပြောကူညီပေးဖို့လို့ရှိပါတယ်ဟုတ်ဆက်လက်ပြီးတော့တမီးကျမတို့တာမီနီယောက်ပေါင်းပြီးတော့ပေါ့နော်ဒီ Susan Design School မှာနောက်ထပ်ကိုအောင်မြင်ကြော်ကြားတဲ့ဒီဇိုင်နာတွေအများကြီးမျိုးထုတ်သွားပါအောင်မယ်ပြီးတော့ကျမတို့ကပေါ့နော်တစ်ခါတင်မှုရင်တစ်သက်လုံးဆရာတစ်ပည့်ဖြစ်သတ်မှတ်ပါယူတစ်သက်လုံးစာမေးနိုင်ပါသည်ဆိုတဲ့ဆောင်းပုဒ်ကလေး
ရှိပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတယောက်ကနောက်မှာရှိနေရဆိုရင်နောက်ကျော်လုံးပါတယ်ဒီလိုကိုချင်းစာစည်းလေးနဲ့ပေါ့နော်။အများနဲ့စာမေးလို့ရပါတယ်။ဒီလိုမျိုးပတ်စင်တင်တဲ့နေ့တိုင်းမှာ group တွေဖွဲ့ထားပေးပါတယ်။တယောက်ကနေကိုတချေသမီးဒီပုံလေးသိချင်တယ်လို့ပြောတာနဲ့တခါလေး video ထည့်ပေးပါတယ်။ဒါလေးဒါပေမဲ့အချို့ကျတော့လေကိုတိုင်လာပြီးတော့မေးချင်တာမျိုးဆိုတော့ appointment ပေးရမျိုးရှိတာပေါ့နော်။ဟုတ်ကျမတို့တမီလေးဆိုလို့ရှိရင်လည်းဒါသူယူနီမှာသူလေးလာတင်ချတာတွေကိုလည်းအလင်းတင်တင်သူလို့ကျမတို့လာပြီးတော့ပူပြီးတော့ပေါ့နော် sharing လုပ်ပေးပါတယ်အဲအဲ့ဒီအတွက်ကိုလည်းတမီကိုကျေးဇူးတင်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ဒီဟိုပေါ့ကျမတို့ကကျတော့ဒီမင်းပေါ့ဒီ 90% off ဆိုပေမဲ့လို့ကျမတို့ကအပြည့်လေအချိန်မောပေါ့နော်စေတနာမေတ္တာပညာအပြည့်ဝပေးတဲ့အပြင်ကိုကျမတို့ကဒီလုံးခုနပြောသူပေါ့နော်ကိုလိုအပ်တာတွေလည်းနောက်ကနေမှမြဲစာမေးနိုင်တဲ့ဆရာတယောက်နောက်ကရှိရဲဆိုတော့ပေါ့နော်သူတို့ခွန်အားတွေပေးတာပေါ့နောက်တစ်ခုကကျတော့ကျွန်တော်တို့ပညာကတင်တဲ့အခါကျလို့ရှိရင်အတွေးတွေပါသူတို့ထည့်ပေးရပေါ့ဒီပုံကဘယ်ကနေပြောဖြစ်တယ်ဆိုတော့အဲ့လိုအတွေးလေးတွေညာနေစာပြောထည့်ပေးဒါကိုဘယ်လိုစဉ်းစားလိုက်တာပေါ့နော်အတွေးလေးတွေအဲ့ဒါလေးတွေအရေးကြီးရပေါ့အဲ့လိုမျိုးဒါကျတော့သူတို့အတွက်ပို့ပြီးအဆင်ပြေအောင်ပေါ့နော်ကျေးဇူးများတင်ပါတယ်ကျွန်တော်တို့ဒီဇိုင်နာစုခိုင်ပါတမင်ကတော့ချောပါ